အဲ့ဒီမှာသူကကန္နာလဲနာမှာသူ့ပုံလေးဆက်လေးရှိရပါသွေးပုံလေးဆက်လို့ခေါ်တော့ပေါ့အဲ့ဒီမှာသူကနေပြီးတော့အဲ့ဒီဒီနှစ်ပေါင်းများစွာပေါ့နော်သူ့အဖေအမေလက်ထက်တရားနေပြီးတော့သူ့လက်ထက်ဒီသူတွေခါကျသူကကျွန်တော်ရဲ့တဲ့အဲ့ဒီအချိန်မှာအရင်လူကြီးကအဲ့ဒါ၆၀ကျော်လောက်ရှိနေတယ်ဒါပေမဲ့အဲ့ဒီအိမ်ထဲကိုရောက်သွားတဲ့အချိန်မှာအဲ့ဒီကက်ဆယ်လုံးနေပြီးတော့ဘလောက်ဘလောက်
ပဲမွေးလိုက်တော့တယ်ဖျောင်းနိုင်မှာကျောင်းတယ်အဲ့တော့သူကအိမ်ကလူတွေကတော့သူ့ကိုအိမ်သူကပြီးရင်ပြေဖက်သွားတာအိမ်ကအိမ်မှာမီးလောင်မှာဆိုတော့သူ့ကိုတားကြတယ်ဒါပေမဲ့မရဘူးသူကနေ့စဉ်နေတိုင်းသူကမျိုးစောက်သူ့ရဲ့အသက်သူ့ရဲ့အသက်လို့ပြောပဲသူကခံစားထားတာနောက်တစ်ခုကကျွန်တော်ဘာလို့တွေ့လဲဆိုတဲ့အခါကျတော့အဲ့ဒီမှာအနီရောအဝိုင်းကြီးပေါ့ဒီအနီရောအဝိုင်းကြီးနဲ့ဆိုတော့ဒီမှင်နေနေတဲ့သူလောက်နေရတယ်ဒီအနီရောအဝိုင်းကြီးကတောက်ချောက်လဲနေရဲ့ဒီမှင်လုံးကြီးကလည်းလဲနေရဲ့အဲ့ဒီပုံပါမှာသူကစက်ကူအဖြူတစ်ချက်တွေ့ချင်းကိုသူကနေဒီမှာလက်နဲ့ယူယူပြီးတော့ထည့်တယ်အဲ့ဒီပုံမှာပုံနေတယ်ပေါ့အဲ့တော့ကျွန်တော်ကဘာလို့သာတတိယလဲဆိုတော့ကျွန်တော်တို့ရဲ့ဒီပတ်ဝန်းကျင် society ကိုကျွန်တော်သတိရတယ်ကျွန်တော်တို့ရဲ့ဒီပေါ့ဒီအုတ်ချုပ်ဝီမှုဆိုင်ရာကိုသတိရတယ်ကျွန်တော်တို့ရဲ့ဝန်ကျင်မှုဆိုင်ရာကိုသတိရတယ်သတိရတဲ့အခါကျတော့ဒီလိုမျိုးကျွန်တော်ကအရင်တော့ stamp ဆိုပြီးတော့ကျွန်တော်က series လုပ်ဖို့လည်းမကြည့်နေပတ်သက်ပြီးတော့တဲ့ဆက်ဆံပါအဲ့ဒီမှာလည်းကျွန်တော်ဒီ stamp ကိုသွားမြင်အဲ့တော့ဒီအဖြူရောင်စက်ကူအိတ်လေးတွေပေါ့ဒီလိုအဲလူဝဝကြီးပေါ့နော်ဟောပေါ့အားကြီးတဲ့လူကြီးတွေကဒီဟာကိုယူပြီးဒီလိုထည့်လိုက်ဒီမင်းအနီရဒီလိုလှိမ့်လိုက်တယ်ဘုရားမှာပုံစံကြလေးပြထွက်လာတယ်ပေါ့ကျွန်တော်အားအားလေးကိုလည်းကျွန်တော်ပြောခြင်းဒါဆိုရင်ကျွန်တော်တို့လူဘဝမှာလည်းကျွန်တော်ကဘာဖြစ်နေလဲဆိုတဲ့အခါကျတော့ကျွန်တော်တို့အင်အားကြီးတဲ့လူတွေကဒီလိုမျိုးယူလိုက်တယ်ဒီနေရာကိုထည့်လိုက်တယ်ပြီးသွားလို့ရှိရင်ဒီအရောင်ဆိုးလိုက်တယ်ဘုရားမှာကျွန်တော်ကဒီအရောင်ဆိုးပြီးသားပဲပြထွက်လာတော့ကျွန်တော်တို့အဲ့လိုလေကျွန်တော်တို့ကဒီစကစ်နဲ့စနစ်ရဲ့ဂျာထဲမှာလည်းကျွန်တော်ဒီဥစ္စာကိုနမိတ်ပုံတစ်ခုအနေနဲ့တင်ပြခြင်းအဲ့လိုလို့ကျွန်တော်ရွေးချယ်ဒါပေမဲ့နောက်တဲ့ဘာဖြစ်လဲဆိုတဲ့အခါကျကျွန်တော်နောက်တဲ့ layer 2ထပ်ပေါင်းတယ်။အဲ့ဒါကဗျာနဲ့ကျွန်တော်ပေါင်းကဗျာနဲ့ပေါင်းတဲ့နေရာမှာအချစ်ကဗျာလေးတစ်ပုဒ်နဲ့ပေါင်းတာပေါ့နော်။ဒါပေမဲ့ကျွန်တော်အဲ့ဒီမှာအဲ့ဒီအချစ်ကဗျာထဲမှာဘာလို့တွေ့ရလဲဆိုတော့သွေးဆက်တွေသွေးဆက်တွေဆိုတော့ဝယ်ကျွန်တော်သုံးနေတာအမှန်တကယ်ကတော့ကျွန်တော်ပေးနေတဲ့အဓိက message ကသွေးဆက်တွေသွေးဆက်တွေပဲ။ဟုတ်လားဒီလိုမျိုးစနစ်ကြီးစုတစ်ခုရှိတယ်ဒီလိုမျိုးအခြေအနေမျိုးလာရှိနေတယ်ဒီလိုမျိုးဟိုအဟောင်းအပြစ်ကြီးတဲ့ဟိုဖြစ်ပုံစံတစ်ခုဖြစ်အောင်သူလုံးနေလုံးရတယ်။ဒါပေမဲ့ကိုရီးယားလည်းအလုတ်ခံနေရတယ်အဲ့ပြဿနာတွေကိုကျွန်တော်ဘယ်လိုဖြေရှင်းမလဲဆိုတဲ့အခါကျတော့ကျွန်တော်ကအဲ့ဒီအခြေအဲ့ဒီဒီမှတ်တမ်းလေးကိုရိုက်တဲ့အချိန်မှာဒါစစ်ဆိုးရခဲ့ပဲရှိနေတယ်ဘယ်အချိန်မှာမှကျွန်တော်တို့တွေကနေပြီးတော့ဒီမိုကရေစီကိုလူ့ခွင့်ကိုရမယ်ဆိုတော့မသေးကြသေးဘူးတကယ်လို့စစ်အစိုးရအားကောင်းတဲ့အချိန်မှာကျွန်တော်ဒီဥစ္စာကိုရိုက်တာတဲ့ပြီးသွားတဲ့အခါကျတော့အဲ့တော့ကျွန်တော်လုပ်တဲ့ဒီကဗျာနဲ့ပူပတ်ပူပေါင်းတဲ့ transition ဘာသာပြန်တယ်ပြီးသွားတဲ့အခါကျတော့ကျွန်တော်တို့2009ခုနှစ်မှာအားလုံးပြီးသွားတယ်အဲ့ဒါလေးကိုကျွန်တော်တို့ဟိုအန်ဒါဂရောင်းဒီနေပဲကိုတငယ်ချင်းနေလဲဟိုပြတီပြပါတော့အဲ့လိုလေးပဲပြရရတယ်အချိန်တွေပါပဲရှိပါသေးတယ်ဒါပေမဲ့ဒီနေ့2017 2012မှာ2000ခုဆိုရင်2013ပေါ့လေဒါပေမဲ့ကျွန်တော်တို့ဘာဆက်လုပ်လို့ရပြီလဲဘာဆက်လုပ်လို့မရသေးလဲဆိုတာကျွန်တော်တို့ကိုယ်တိုင်လည်းမသိသေးဘူးကျွန်တော်တို့ဘာလို့ဆက်ပြီးတော့ဒီဟာတွေကိုဟိုမော်နိုင်ငံတကာကြီးဖျက်ဖို့လဲဒါပေမဲ့ကျွန်တော်ပြည်သူလက်ထူးလက်ထဲကိုဒီလိုမျိုးဟိုတော့ဒီ short message လေးရဖို့တွေကိုကျွန်တော်တို့စူးစမ်းအောင်ဘယ်လောက်ကြီးစူးစမ်းရမယ်ဆိုတော့ကျွန်တော်တို့ကတော့ဒီပုံလေးမြင်တာမှုမရှိသေးရတော့ကျွန်တော်မသိနိုင်ဘူး